ဒီကြီးလာတဲ့အချိန်မှာတော့တရင်ကျုပ်ကတခါတလေကြာရင်လည်းကျွန်တော်တို့ဒီအလုပ်တွေနဲ့ဖြတ်တန်းတာရှိတယ်။ဘာလို့လဲဆိုတော့ဒီတရင်ကျုပ်ရာဒီရပွဲရာဒီပေါ့ပွဲရာဒီဆိုတော့ကျွန်တော်တို့ဒီနုပညာရှင်ဖြစ်လာတဲ့အချိန်မှာဟိုတချင်းဆိုပေးရတာရှိတယ်။ဟိုပွဲတွေသွားရတာရှိတယ်ပေါ့နော်။အဲ့လိုမျိုးအလုံးနဲ့ဖြတ်တန်းရတာရှိတယ်လို့အလုံးမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလ